ကဲငါမလို့တော့ပဲဆက်လိုက်ပါဦးမယ်ဖြစ်လဲပဲသွားတော့မယ်ဒီနေ့တော့ငါဘာဝယ်စားကောင်းမလဲကဲဆိုင်တော့ရောက်ပြီရွေးလိုက်မှာဒီဟာလေး green tea လေးတောက်မယ်ပြီးရင်ဒီတဲမမုတ်ရရန်ကောင်းတယ်ပြီးတော့ဟဲ့ချာယူလိုက်အောင်မယ်ကဲဘာမုတ်ယူကောင်းလဲဆန်နွေလေးယူမယ်ပြီးရင် green tea လေးယူမယ်နော်အမဟုတ်ကဲ့ပါအမဆိုတော့ငါအိပ်ပြန်လိုက်ပါဦးမယ်လာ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 ဒီနေ့အဆိုင်ကကြောင်းမသွားတော့ဆိုတော့အိမ်မှာပဲတနေ့ကိုနေမယ်လာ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 မကူငါအခန်းမှာ TV ကြည့်စားလိုက်အောင်မယ်ကဲစားလို့ကောင်းလိုက်တာဂရီတီလေးတောက်အောင်မတက်လို့ရမ်းကောင်းတယ်ဟာလေးမလိုက်အောင်မလေးပေါ့လေးပဲရှိရကွာအိုးနေအိမ်သွားလိုက်ပါဦးမသူနဲ့ဂိမ်းလေးသွားဆော့ဖို့ခေါ်လိုက်အောင်အော်မခေါ်တော့ပါဘူးအဲ့ဒီဒီတိုင်းပဲသွားလေလိုက်ပါဦးမလေးသူအိမ်မရောက်သွားလဲကြော်ရောဖို့သူအိမ်သွားလိုက်ဦးမသူဘောလုံးနေလည်းမသိအော်နေငါလာပြီနော်ဟဲ့ဘဒုငါခေါ်နေလဲသူတော့ကြည့်လိုက်အောင်မဘဒုအဲ့မလေးလက်တာဟဲ့အော်လာကဲငါနောက်လိုက်လာအမလည်းထိုင်အောင်ကဲထိုင်အေးဟုတ်ပြီထားလိုက်အောင်မဒီဖက်မှာပဲကဲနေငါ့ဘာလို့တာတော့ငါစာမြလို့စာလာမေးတာကွာအော်နေရလဲငါမနေ့ကသေးပါပဲတောက်သွားဒီနေ့ငါကြောက်မတော်ဘူးငါနေ့ကြောက်စိတ်ပြေပါလို့ကြောက်မတော်တာဒီနေ့ကဟာအဲ့ဆိုနေစာလည်းမသိဘူးအေးဟုတ်တယ်ငါလည်းစဉ်းစားတယ်နေ့စီတော်ရစားတတ်မဲ့ကမလာလို့ဘယ်မလဲနေလည်းမတော်နာအေးကွာအဲ့ဆိုလဲငါအိပ်ပြေတော့မယ်နော်နောက်မှပဲအေးစစ်လာလဲတော့မယ်အေးဟုတ်ပြီနော်အေးဆိုတော့တွားလိုက်အောင်ငါစာမြလို့သူ့လာမေးတယ်သူကစာမသိတော့အော်နာအေးရဲ့အိပ်ပြန်ပြီးတော့ငါပြန်ခင်းဆော့တာပဲကောင်းသေးအော်သူ့ကိုဆော့တော့ခေါ်ပါမယ်အရင်ကပို့စပြီးခေါ်လိုက်တော့ကွာသူလေထားလိုက်အောင်နေပို့စလိုက်အောင်โอเคအေးဟုတ်ပြီအဲ့ဒါငါဝယ်ခက်လိုက်မယ်နေလည်းပို့ထားကြတော့ငါပို့ချပြီလိုက်လိုက်အောင်ကဲငါလည်းအိတ်ထဲသွားအောင်ပါဆော့လိုက်ပါဦးပြေးလာရဲ့မဆော့ချင်တော့ပြေးသွားရင်ဘယ်ချင်တော့ရှိပါဦးလည်းမသိကြည့်လိုက်အောင်မလေးညတော့မိုက်တော့မှာဟဲ့တော့အဲ့ဆိုလေကညဖေးတယောက်လည်းမတော့ဝယ်စားလိုက်ပါဦးမဟုတ်ဘူးစားရမလို့လေအော်ဒါငါမို့လေတော့ဝယ်စားမယ်ကဲရောက်ပြီဆိုတော့ငါတော့ရရတော့ဝယ်ထိုင်တော့မယ်ညီမလေးဘာယူမလဲညီမလေးအော်ဟုတ်မပေါင်မို့လေးပေးပါနော်မဟုတ်ကဲ့ညီမလေးရောက်စီရမယ်နော်က
တော့စားအောင်မဟုတ်လေစားလိုက်ပါအောင်မယ်ဒီကစားလို့ကောင်းတာပဲကဲပြီးပြီဆိုတော့ငါကြီးဆက်ထိုးလိုက်ပါအောင်မယ်ညဖိတ်ကြီးကဲယူထိုးမယ်ကဲရေလေးချိုးလို့ပြီးသွားပြီဆိုတော့ဝတ်စားလေးလဲမယ်ကဲဝတ်စားလဲပြီးသွားပြီဆိုဘက်ကမှစပင်းသားစီလိုက်ပါဦးစပင်းထီလိုက်ပါဦးမယ်ငါနဲ့ဆောက်ဆွဲကလေးကလာတော့ဆန်သွားတယ်ကဲပါလေဘဝဖြစ်ပါညဖက်လည်းရပြီဆိုအဲ့လိုက်အောင်မယ်ဟဲ့နင်းပဲရောက်သွားပြီလည်းမသိဘူးထွက်သွားပြီလည်းမသိဘူးအော်အေးငါလည်းဝတ်စားပဲလဲလိုက်တော့မယ်ကဲဝတ်စားလည်းဝတ်ပြီးတော့ငါလည်းအဲ့လိုက်အောင်မအော်အော်ဟာမနဲ့တော့မိုးလေးသွားပြီပဲဒီမိုးလေးပါလေးချိုးလိုက်အောင်မညနေရေးတက်လိုက်အောင်မယ်လက်စီလိုက်အောင်မယ်အော်ဒီချိုးလိုက်ကမှချိုးပါဦးစပင်ချရလိုက်နော်ဒီဘက်ခံမတော်တော့ဒီကွန်းဖြုတ်ထုတ်လိုက်တော့မယ်ကဲဖြုတ်ထုတ်လည်းပြီးပြီဆိုတော့ဝတ်စားလေးတော့လဲလိုက်အောင်မကဲဝတ်စားလေးလဲပြီးသွားပြီဆိုတော့ဒီနေ့မိခက်ကိုခေါ်ပြီးတော့အဆိုင်မှာမဟုတ်သွားစားအောင်ဟုတ်ဆက်လိုက်အောင်မယ်ဟယ်လိုမိခက်အေးငါမဟုတ်သွားစားအောင်လေဟိုဘက်ဆက်မှာအော်ဆောပါလေဟာအေးဟုတ်ပြီကဲညနေတော့တဲ့အောင်မမြင်လို့မရမှာဟိုကမှစိတ်မရှိဘူးအော်လမ်းမှာဒီတော့မချိုးနေတော့ဘာဟဲ့ကဲမင်းတက်ပြောဆိုဝတ်စားမြင်လေးပြီးတော့တွားရတော့မယ်ကဲရပြီကမလည်းတော့ခေါ်ရအောင်မယ်စိုက်ကလည်းပဲတွားတော့မယ်ตัวคุณน้ำมาจูสั่งเฮ้ติอ้ยเฮปีแกตัวจะมาให้นี่เบตัวเนี่ยแหละมันเลยแหละตางานน่ะเปลี่ยนมาปัดชิโร่เฮ้อ๋อพูดเล่นเช่นละลายปีนี่เราสองแต่ปากกาปลายตีเลยพิงกูยาเลยเนาะอ๋อเนี่ยเลยเรามาย้อนเลยดิฮะตัวสุดเลยยาวป่าบีเนี่ยเลยใส่กันนะเกิดละเนี่ยละดีมาไทยใจตัดซะကဲစားလိုက်အောင်မယ်စားလို့ကောင်းလိုက်တာကွာဟုတ်ပါဒီဆက်စားလို့ကောင်းလိုက်တာညပါတော့ငါဟာလား cheese cake လေးကွာရမ်းစားလို့ကောင်းတယ်ညဟာရောငါဟာတော့ chocolate ဖြော်ရည်လို့ထင်တာပဲဩဟုတ်လားလာငါတို့ပြန်မယ်အေးတော်ဖြစ်လဲပဲပြန်တော့နေဟိုကိုယ်ဒီကိုယ်ချမလုံးနဲ့အဲ့တော့နေရလေနေပါဦးနေရလေငါ့လေဝင်ဦးလေအေးဟုတ်ပြီ
လာလေးနေရတယ်လမ်းလျှောက်တနာယူဖို့ကြာတယ်အဲ့မှာတော့ဘာမှမရှိဘူးငါဆိုင်နဲ့ကုံသွားပြီရပါတယ်နေရလဲဘာမှမဖြစ်ဘူးလာထိုင်အောင်ကဲဟုတ်ပြီပြီးရောဟဲ့ငါအိတ်သွားလိုက်အောင်မနော်လေအိတ်သွားလိုက်အောင်မနေ့ဖြစ်ကြရဲ့ဟိုရွာတော့သွားရအောင်ပါပဲဒီနေ့အထောက်တွေပါပြေးလိုက်အောင်မယ်အဝတ်ထုတ်ပြေးလိုက်အောင်မယ်ဘာရင်းကြီးထဲကကမလို့မသိဘူးနောက်မှပြေးတော့မယ်ဟေးအခုကတော့ငါ TV လေးပါကြည့်လိုက်အောင်မဒီပတ်တူရတဲ့လောက်ပါပဲဒီ channel လေး subscribe လုပ်ပေးကြပါဦးပြီးရင်ပတ်ပြီးမှပြန်တွေ့ကြပါမယ်အားလုံး bye bye